ಹೇಳು ತಲೆ ಕೈ ದ ಗುಡಿ ಅದು ಚೈಯಲ್ಲ ದೇವಿ ಹೌದಿ ಅಲ್ಲ ಕೊಲು ಆಹಿ ಕುಣಿ ಮ್ಯಾಂಗ ಟಿಯೋ ಯೋಗ เฮ้ยนี่เมียนาซะมาเมียนาซะมาฮะไม่รู้เฮ้ยเมียว่าขอละไกลน่ะดิจีละไกลน่ะหมอบกูอีอ่ะเลยเปียดีไหนขอละรู้เมียรู้ตู่เมียเอาทุละยาล่ะเปียตู่ทุโลตู่ฉีละอ๋อถูกเลยเฮ้ยเฮ้ยเอ้าเมียบ่ลงตาเลยเนี่ยเปียวเปียมาตีมาล่ะดิมาเมเน่นี่กูยောက်นี่เนี่ยขอมะจ้าอ๋อมะจ้านี่ใจตะละอ๋อง้าเอาใจน่ะลูกนี่ง้าละกะนี่ไม่รู้เสีย ဒီမှာနေကျေးဇူးတွေငါ့ဘုမှာရှိလို့အတွက်နေဟောကောင်းကောင်းကျေးဇူးပြန်ဆက်အောင်ပါလာခဲ့လားဆက်ဆိုင်ရမှာမရှောင်းပါနဲ့တော့ဒီကိစ္စကိုလေငါတငယ်ချင်းထူးမောင်းတာသိရင်နေကောင်းကောင်းရေတစ်ခွက်ရောက်ပြီနေဟောက်လိုက်ချင်းချောင်းနေတာပဲဒီမှာမင်းနေအခုလိုတော့တယ်အသက်ရှင်ရနေအိမ်ကိုပြန်ရောက်ချင်တယ်ဆိုလို့ရှိရင်နေဟောက်ဘယ်လိုဆက်ဆိုင်ရမလဲဆိုတာစဉ်းစားရလိုက်လူရောက်ပါလူရောက်ပါ သေးတာမင်းမေထောသာရှိတာမှားတတ်တယ်ကျမမနေ့စိတ်ရှိအောင်ထားရရရှိမင်းအကိုကြီးရဲ့တမီးမင်းနဲ့ကမခံရအောင်ခဏခဏပြောနေရောခက်တယ်ရရှိမင်းဒီလိုရပါလူဆိုတာတိခံမှန်းသိရင်စကားတတ်ကြတယ်အဲ့လိုလိုက်ပြီးခံစားနေမယ်ဆိုရင်ကိုပဲရောက်တော့မဟုတ်လားမေးထားလိုက်ပါအချင်းကြီးကကြာရင်ပို့ပြီးဆုံးလာလို့ပါရှင်ဟိုအကိုကြီးကိုတက်တက်တရက်ခါ အမြန်ဆုံးပြအောင်ဖမ်းပေးပါကြာလို့ရှင်ကျမလူတက်မိလိမ့်မယ်မခံနေအောင်ပြောလိုက်တာလူတက်မယ်ဆိုရင်လောကမှာလူတောင်းရှိမှာမို့တော့တို့ဘာပြောပြောမကြားကြအောင်ဆောင်လိုက်အဲ့ဆိုရင်မိုင်မင်းနေနဲ့ဒေါသကိုတော့ကောက်ကင်းတော့ဟုတ်လားပြဿနာမဖြစ်ချင်လို့ရှောင်သွားပြန်တော့လေကျမကိုကြောက်တယ်လို့ထင်သွားမှာထပ်ထွက်ပါအောင်ရရှိမင်းထင်ကြပါသေးလားကိုယ့်စိတ်ကိုကိုသိနေအောင်စိတ်တစ်ခုထိန်းနိုင်ရင် ไม่มีติบ่หมดล่ะถ้าเลยบ่าดอရှင်ดันแต่โฮเทลอ่ะอย่าสิเมอโกยเนี่ยบรรยายย้อมไว้ลุกขึ้นไปอุตตกะอูตันเนี่ยสิเลยสวยตั้วพั่นน่ะชินิบ่รู้สิเลยอุตตกะตั้วพั่นหมดซะตะตกอันเนี่ยยาเลยชุบไม่รู้ตาบ่จุบเนี่ยมาตะช้ากองล่ะซะเนี่ยมานี่ปี้ๆจุบตองมาเว้ยตะตกหลิ่มเนี่ยเพล่ละลุไอ้เนี่ยจุบฉันแล้วโหวนจีนมาเว้ย စကားပြောကောင်းနေကြတယ်ဆော်ရီပါဗျာဟိုအရေးကြီးကိစ္စတွေမေးဆက်ရှိလို့လာခဲ့တာပါအရေးကြီးတော့ဒိန်းတော့ဖြစ်တယ်ဆိုတာဒါမျိုးကိုပြောတာမယ်ပြီကဲဘာမေးပါလဲငါရဲ့စုံစမ်းကြောင်းကိုပြောဖို့အတွက်အစချီလုံးမရှိသေးဘူးဟုတ်ပါဘီအဲ့ကိစ္စကိုနောက်မှပြောပါဗျာဟိုအခုကအရေးကြီးနေတော့ပါဟိုကိစ္စရှိလို့ဥသက်ကအရင်သွားတော့အိမ်မှာဥသက်ကမရှိတော့ဘူးဗျာအဲ့ဒါကိုမိုးစက်မြန်ဖမ်းသွားလာလ
ကျမစဉ်းစားမိလို့မင်းတင်နေတယ်လို့မေးပြရစီတရားခံမိတော့မယ်ဆိုအဲ့တရားခံဘာလို့လဲဟုတ်ဘယ်တရားခံကိုပြောတာလဲဗျာကျုပ်နားမရှင်းရှင်မဲ့တရားခံမိတော့မယ်ဆိုပြီးလူတစ်ယောက်လှုပ်ပြီးမင်းနဲ့ကိုခေါ်ခိုင်းလိုက်တာလေကျမရှိမှလေမင်းနဲ့ကိုခေါ်သွားလိုက်တာအဲ့ဒါကြောင့်ကျမမေးကြည့်တာဟာဘာကြီးလဲဗျာကျုပ်လည်းဘူးမှမခံရပါလားဆရာရေဆရာဆရာဟေ့ကျုပ်ဘာဖြစ်လဲရှာလဲရတာဆရာရေအေးတော့မပေါ်ကြီးဗျာဘာကြီးတော့ဘာလို့ဘာရှင်းလေးပြောသားမှာဒီလိုဗျာဟိုမျိုးစုံအိမ်ပြတ်တခုမှာဟိုမင်းနင်းကိုအမွန်လို့လူစုကဖမ်းထားရဲ့ဆရာသူတို့ချင်းကသူတို့တင်းမှန်နေဗျာကျွန်တော်လိုက်တော့မှဖြစ်မှာဒီလိုလဲဆိုလိုက်တော့မှဖြစ်မှာโอเคโอเคလာလာလာမေးမေးအချိန်လေးကတော့တော့ရှုပ်ထွေးနေကြီးလားကျုပ်လည်းသွားလိုက်ပါဦးမင်းနင်းနေဘယ်လောက်ဒီဒေါင်းမှနေမှာလဲဟမ်နေရတထွားတမိုက်လောက်ညံလေးနဲ့နေငါ့ကိုလိန်မို့မကြိုးစားနဲ့နော်မိခင်တစ်တာတွေကပြောက်သွားတဲ့ဗရမိုင်းနေယူသွားမှာအဲ့ဒါပမာဏငါတိတ်ဆိတ်စီတာမဟုတ်တော့မင်းငါ့ကိုမှန်မှန်ပြောတတ်ပြမအမလေးကြောက်လိုက်တာမိန်းကလေးတယောက်ကိုကြိုးတုပ်တပည့်တွေအများကြီးနဲ့နှိပ်စက်နေတာမင်းတကယ်အာဃာတတိရှင်ကြီးပဲပြောက်သွားတဲ့ဗရမိုင်းငါ့စီမှာရှိတယ်လို့ပြောရအောင်မိခင်တစ်တာနင်တို့အိမ်မှာလေနင်တို့မှမဖတ်ထားရမလားငါဖယ်ရမြပြောင်းမယ်我得死不死了，老妹你，俺娘打你嘛，俺娘怎么？哎呀，亚三，亚亚你。
跳！来，别人跳来，跳，我别人，跳。 没给我们交他嘞，我好带着住在这个，没么啦？没给我，没给，住在这个，我没给过。郭某子，这个看我够救命他嘞。啊，这个人找我去的，救你。这个就是我专业，救命的来住的，晓得不啦？晓得。哎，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 哎
ลูกเด็กเด็กแค่สิ่งกูอธิจามติบันเนี่ยสมเพชฌกูมาดอบานเลยครับข้าบาลาจีมาวเองเส้นทางเราพันมีเนี่ยเนี่ยทุกข์ก็ปวดใจเลยชาเนี่ยละไม่เนี่ยนี่ของข้าเปล่าเปล่ามีอะไรบ้างอาตาเวงข้าจีเสียไม่รู้ตาบ่อเราเนี่ยจีลามาจอเนี่ยแกมั้งไม่งามีเราไม่ได้พี่เด้ไม่บาปพี่ลูกไม่เนี่ยกูลูกมีพันสิบอยู่ในเสียละเลยจีนั่นลูกบอกว่าเจ้ามา八月的十三十二啊，阿江都潘玉了，古龙内山我私人的了，表里那边的面也都是嘛西洋。阿江都古潘玉没呢，我么子？那些钱呢呀？阿毛卢德爹看了十三六面的乌鸦，老老在都每年有潘子木，一般内山木这边说些点乌鸦。看到没有，朋友们？古龙，八月的。 你搞哪出来太难玩呀？呀，那美女了哇？那潘明娃娃不？那。朱毛，我陪我爹爹看我潘某转，你又不想被别人看差了？我找问我弟娃的美女啊。找问弟妹了呗？我没嘛了嘞，我想着你搞个别人的了呗。是啊，你干嘛搞？ 我不干这泥巴钱，今朝地盘的买卖，没事别这样不咯吧？太忙，今朝怕过你别呀？今朝过你没当眼，今朝地震哪里没别事？工人忙啊，以前没过上六眼六点兵，怎么也拿工人那吧？六片六片那都今朝加地呀吧？万一这苏州那边过多，身边的路路完了，那么阿弟娃路过不了了？ 怎么地方的行？过一五八个，不得面一样不对。现在那工人呢，啥都别给的，是吧嘞？怎么地他给吧嘞？地来一两没也没，小狗的狗都看拉对了，但嘛阿拉把阿拉把表布上，不骗人了。他家把给啥稀了？哼，现在不会啥比大大呗？过一五八个，现在那工人有两百不得面哦，心平不给了。 杨子，我都要叫你一年一年来苏州，小心嘛的，不要三年了，别。哎，这不是名医哦，该开困药了，不别。没也没也，把皮肉没了。好，帮帮皮包，我工人忙耶。啊，工人我个杨梅说不是名医也单薄，不老实的是吧？怎么提前了吧？不是名医啊，一堆来搞你的，单薄了没有？干了包子呢？说三天老单的。行，三天，三天老单的好了。 没那么老吧，那些。俺来讲嘞，我吧，不是伢有多用心的，没养那我吧。我没呀，俺不是伢有养你了了。今朝回来那啥都没买哩。好，养我没把握行，但我有资金了吧。这手提嘛还行，这么好骗我皮包。 来了，哪里边？看一遍，爸，我你不要了，俺那地方没路弄。
ဒီဘက်ကိုလမ်းကြော်ရင်းနဲ့ခမည်းအိမ်ကိုဝင်လာတာပါခုနကတော့မယင်းမခမည်းအိမ်ထွက်သွားတယ်ဗျသူဘာလာလောက်တာဩဥဘောကနေကျုံနဲ့ရင်းနှီးနေတယ်ဆိုတာ तू သိနေတယ်လေအဲ့ဒါကြောင့်လုပ်ငန်းဝင်မှာသူ့ယောက်ျားကိုတတ်ချင်တဲ့သူများရှိလားဆိုပြီးသတင်းလာမိတာပေါ့ဘာများပြဿနာရှိလို့လဲဩမရှိပါဘူးဒီလိုပဲမေးကြည့်တာပါဩဒါနဲ့ဥဒကတယောက်ဒီရဲ့ဘက်မှာမတွေ့အောင်နော်ဟိုနေဆက်ပြန်သွားလို့လားမပြန်ပါဘူးဗျာကလကတားကိုအလုပ်ကိစ္စနဲ့ခဏထွက်သွားတယ်ဥဒကဟာနိုင်ငံတကာနဲ့ဆက်ဆံနေတဲ့ယရနာကုံသေးဆိုတာကိုထူးမောင်မေ့နေပြီတင်တယ်ဩဒါပေါ့ဒါပေါ့ဗျာလုံငန်းကြီးလုံနေတဲ့လူဆိုတော့နိုင်ငံတကာသွားမှာပေါ့ဩချုပ်ခုမှသတိရရဗျာအမဧည့်သည်တယောက်နဲ့ချိန်တာလေကျုပ်ကိုခွင့်ပြုခဏနေပါဦးကိုထူးမောင်တခုခုနဲ့အကန့်ပြရစီရပါတယ်ဗျာနောက်မှနောက်မှဘာမှမမေးပဲနဲ့ထင်ဟာရေလောက်ရသလားအမှောင်ရေအခုတော့မဖြစ်တင်တာရေဖြစ်ကုန်ပြီဒီထဲမှာနေနေရလို့စိတ်ညစ်နေရရဲ့ကြောက်ကိုမဆူနဲ့ဗျာကြောက်မင်းလေးကိုမကျင်နဲ့လို့ဆုံးမလိုက်တာနေမကျင်နဲ့လို့ရှောက်လုံနေရနဲ့အခုတော့ချုပ်ထဲနေရောက်နေပြီမှလားနောက်ဆိုရင်ဘာပဲလုပ်လို့ငါ့ကိုတိုက်မိမှမောင်လေးရေနေုံလေးအခုလိုမြင်ရတာငါစိတ်ဆင်းရဲလုံးလို့ပါဒင်းကပျောက်နေတဲ့ဗရံများကြီးကိစ္စနဲ့ကျုပ်တို့မောင်နှမနှစ်ယောက်ဆွတ်ဆွဲတာဗျာအားနဲ့အမားနဲ့တိုင်ပင်ချင်မရပဲနဲ့ဒေါသထွက်ပြီးတော့လှုပ်ဖြစ်လိုက်တာဒါတော့ဒူးမောင်တိသွားလို့ဒင်းကံကောင်းသွားတာသွမွေငဲရောက်နေပြီအခုလောလောဆယ်နင်ကအချုပ်သေးရောက်နေရလေအဲ့ဒါကိုနင်မမေ့နဲ့အဲ့ဒီပျောက်နေရပြန်များကြီးဘလောက်တန်နေဆိုတာနင်သိတာသိစရာလားအမရဲ့အဲ့ပြန်များကြီးကိုကျုပ်ကမြင်တော့မမြင်ဘူးမလှုပ်ဘဲနဲ့ဆွတ်ဆွဲနေလို့ဒေါသပေါက်ကွဲနေတာအဲ့ဒီဗရမားရဲ့ကာလပုံစရာမြန်မာငွေ10သိန်းအမလည်းစိတ်ဝင်စားလို့စုံစမ်းရင်းနဲ့သိခဲ့ရတာတော်တော်တန်ဖိုးကြည့်တာပဲနော်အမဒါကြောင့်လဲမင်းနဲ့ကဗရမားကြီးပြောက်လို့ပွဲချမ်းနေတာပေါ့မောင်လေးပြောက်နေတဲ့ဗရမားကြီးကိုသူ့များိုက်တဲ့အရင်ဦးအောင်အမတို့ရှာရမယ်ကျုပ်သဘောပေါက်ပါတယ်ဗျာဟိုကျုပ်ကိုဒီတရားနေတာအမြန်ထွက်အောင်လုပ်ပေးဒါမှကြုတ်လှုပ်ရှားလို့ရမှာငါစူးစမ်းပေးပါမယ်ဟုတ်နင့်ကိုလဲလေငါတီထဲမှာမထားရပါဘူးကဲအဲ့ဒါဆိုရင်ငါအရာရှိကိုမိုးစက်နဲ့သွားဆွေးနွေးလိုက်ဦးမယ်အကူပါတယ်အရာရှိမင်းရဲ့ကျမမောင်လေးအမောင်အမကညာနဲ့ရအောင်အများဆုံးကုညီပေးပါရှင်။ကုညီပေးရမှာဗျာ။တယောက်တယောက်စိတ်ခင်မသိလို့ဖြစ်ရတာပဲ။ကိုထီလျောက်ဆိုရင်ပဲတစ်ဖက်ကလည်းဒဏ်ကြီးမရရမှာပေါ့တာ။မကြခင်အမောင်အမကနဲ့လွတ်ဆရာမှာဗျာ။ဝမ်းသာလိုက်တာရှင်။ဟုတ်ကျမမောင်လေးကိုအများဆုံးလုံးကြိုးပမ်းပေးပါရှင်။ဦးဘောကတတ်ခံတဲ့မှုမှာတောင်းစီအောင်ပြောကြည့်မယ်ဆိုတော့တယောက်ကပြစ်နိုင်ကြီးလို့ရအများကြီးပဲဆရာ။လူမှုရေးရှုပ်တဲ့မှုကြောင့်တတ်ချင်တယ်လို့စီဝါရီလောဘကြောင့်တက်ချင်တယ်လို့လူမျိုးတွေကိုစုံးနေရပဲဆရာရဲ့ကိုငွေမောင်းကသူ့စီရမင်းလာတဲ့ကိစ္စကိုငါ့ကိုဘာဖြစ်လို့အမှန်တိုင်းမပြောတာလဲသူ့လိန်နေတာကိုငါကမသိကြအောင်စောင့်နေမှလည်းသိပုံမရအောင်ငါ့ကိုလိန်လိုက်နိုင်တယ်ဆိုပြီးကျဉ်တ်နေတဲ့ကိုငွေမောင်းရဲ့မျက်နှာကိုမြင်အောင်ပြီးရီကျဉ်လိုက်တာကွာငါ့ပြန်ငတုံးကအမြန်မှတ်နေတာမသိပါဘူးဗျာကျွန်တော်ဖြစ်နေရပြောတာပါဆရာရဲ့ဟိုတမင်လို့ပြောတာမဟုတ်ပါဘူးစိတ်ကူးပြက်လိုက်တာချစ်ကိုဟာဆရာစိတ်ဆိုးသွားတာစိတ်ဆိုးသွားရဆိုတော့ကျွန်တော်တောင်းပန်ပါရဆရာရဲ့မဆိုးပါဘူးကွာငါဘာသာကစိတ်ကူးရင်နေတာကိုဗဇက်ကလွတ်ခဏထွက်သွားလို့ပါကွာဟာဆရာလည်းကျွန်တော်မှပြန်လန့်လိုက်တာဆရာရဲ့နင်ကနေတော့ကိုစိတ်ကူးနဲ့ကိုတော့ဟုတ်နေအောင်ဆရာတပည့်နှစ်ယောက်ဓာရီသဘောကျပြီးရည်နေကြကိုအတွင်းနဲ့ကိုနှစ်ယောက်ထက်ကက်ပြီးတော့လွဲနေလို့ရည်နေတာပါဟာဒါနဲ့နှစ်ယောက်ဘယ်နေလဲလားငါဒီဘက်တမင်လာခဲ့တာဟိုငါ့ဖေကိုလှုပ်ချက်နဲ့တေခံကိုမိဖို့နီးလာပြီလားယင်အေးနဲ့ဆိုင်တော့နီးဆက်လာပါပြီဟာဥဘောကကိုတက်သွားတဲ့တေခံစစ်ဘသူဆိုတာငါမကြခင်ဖော်ထုတ်နိုင်တော့ပါဘာဝမ်းသာလိုက်တာထူးမှာတေခံစစ်ကိုမြင်မြင်မိမှဖြစ်မှာဟာပျောက်နေတဲ့အဖေရဲ့ဗရံများကြီးကိုလည်းရှာရအောင်ပါဟိုလူသက်တေခံနဲ့ပျောက်နေတဲ့ဗရံများကြီးနဲ့ဆက်ဆက်မှုရှိတယ်လို့နေရယူဆထားတာပြောလို့မရဘူးလေထူးမောင်ရဲ့အဖေရဲ့အဖိုးတန်တဲ့ဗရံများကြီးကိုလိုချင်လို့လောဘဆင်းနဲ့လှုပ်ကြံတာလည်းဖြစ်နိုင်တာပဲ။နင်တရားခံအောင်မင်းရယ်လေ။အဲ့ဒီဗရံများကြီးဘယ်မှာရှိရဲဆိုတော့ငါ့ကိုမေးပေးစမ်းပါပဲ။အားကိုးပါရနော်တငယ်ချင်း။နင်ဖြစ်ချင်တဲ့ဆန္ဒတွေကိုမမရအောင်ဖြည့်ဆည်းပေးမှာပါ
ဒါတဲ့အဲ့ဒီဗရံမြာကြီးอ่ะဘလောက်လောက်တန်ဖို့ရှိလဲဆိုတော့နေသိလားငါပြပြောဦးတာကတော့အဲ့ဒီဗရံမြာကြီးကိုကလကတာပလိတ်မင်းကြီးอ่ะမြမငွေ70သိန်းနဲ့ဝယ်မယ်လို့ရန်နာကုန်တရားတစ်ဆင့်ကန့်လန့်မှုတယ်တဲ့ဈေးရလာကြီးလားဥပ္ပောကဒီဈေးနဲ့တောင်မရောင်းခဲ့ဘူးဆိုတော့အဲ့ဒီဗရံမြာကြီးရဲ့တန်ဖို့อ่ะတစ်ချက်များနေလို့လားအဲ့တော့ငါလည်းအတိအကျမသိဘူးထူမောင်ရဲ့ငါတော့အဲ့ဒီဗရံမြားကြီးကိုမြင်မြင်ပြန်လိုချင်တာပဲသိရငါမှငွေစားအဖေနဲ့လည်းတေခွဲခွဲရအဲ့ဒီတန်မိုးရှိရဲ့ဗရံမြားကြီးကိုလည်းဆုံဆုံးရငါအရန်ခံစားရတယ်ဟာသိလေခံစားမနေပါနဲ့မင်းကြီးကဖြစ်တဲ့နာတွေဖြစ်တယ်လို့ပဲမှတ်လိုက်ပါအေးပါဟာတရားခံစစ်ကိုယ်ကအမြင်ဆုံးမိအောင်ဖော်ထုတ်ပြီနော်နင်ဟောက်ရုံမှာဟာနော်ရှုံပါတယ်ဟာကဲငါပြန်လာအောင်เสียเสียตังเงินจิ๋นจี้อ่ะตีตัวแล้วตุ๋งวยซ้าอภิเดบรรณมยาอยู่ปู่อยู่นำย้อนนี่แหละปู่มั้ยเนาะโหชิมาแล้วโหมาว่ะชิโกอ่ะงาเทนามะมาอูสู้ยินดีเย็บป้ายด้วยตะทีอุบ้อก็ไอ้มาปยัตนาตะคู่กูผิดเลยเปียကျတူနဲ့တူရချိန်မှာပြေပြောနေပါလားယမင်းအဝီးကလာရကိုလည်းမြင့်ပါအောင်ဟန်ဆောင်ပြုံးဖို့စူးစမ်းရင်ဟာမိုင်တူနဲ့ယမင်းရဲ့ဖြစ်ကိုအကိုရဲ့ချစ်တီနဲ့နားလည်ခွင့်ပေးပါကိုရဲ့ယမင်းရဲ့ရှင်နဲ့မှလေအရာမောချက်နေလို့ပါယမင်းရဲ့ဆိုင်ရတဲ့ခက်ခဲကိုကိုသိပါတယ်နားလည်ပါတယ်ဒါပေမဲ့လူစကလုံးနေနဲ့ဖြည့်သိပေးရမလဲဆိုတော့ကိုလည်းမသိတော့ဘူး။အကောင်းဆုံးကတော့လူတိုင်းရှောင်လဲလို့မရတဲ့လောကဒဏ်တရားကိုရင်ဆိုင်ရင်ဟိုကျွေးတွေကိုပေးဆက်နေရတယ်လို့ပဲသဘောထားလိုက်ပါ။ရမင်းသဘောထားချင်ပါတယ်အကိုရဲ့။ခတ်တာကကိုစိတ်သဘောမပါမနဲ့ရင်ဆိုင်နေရရဲ့ဖြစ်တယ်မို့လို့တစ်ခါတည်းလုံးလည်းပောက်ခွဲချင်တယ်အကို။ရမင်းသဘောမပါမှကိုနားလဲပါတယ်။ဒါပေမဲ့ကိုယ်ရောအားလုံးဟာအတိတ်ကကံတွေကိုပြစ်ဆက်နေရလို့သဘောထားလိုက်ပါကိုရောအတိတ်မှာဘာမှားတွေလုပ်ခင်မှမှန်မှသိတာကိုကတော့လေပညာတက်ကျောင်းဆရာပြီးပြီသူတပတ်သားကိုဖြည့်သိပ်ပြီးတော့စာနာစိတ်နဲ့သိပြောတတ်တာပဲအသေးနှစ်အောင်မြင်နေရတဲ့ချစ်သူမို့လို့ဂူးဆိုင်တာပါယမင်းကိုသိပ်ပြီးစာနာနားလိုက်တတ်တဲ့သူလို့မထင်လိုက်ပါနဲ့ကိုလည်းတစ်ခါတခါအတတ်ဆန်ကျင်တယ်အကူကဘာကိုအတတ်ဆန်ကျင်တာလဲကိုယ်ဆန္ဒတွေကိုဖြည့်သိမ့်နေရများပြီမင်းအဆိုးဆုံးကတော့ချင်းနေကိုတိတိရဲနဲ့ရင်းမင်းကိုခွဲမထားကြဘူးမထူပါဘူးကွာကိုရိုနီယာကိုလက်ထပ်ပြီးဘဝတစ်တခုထူထောင်ကြရအောင်ရမင်းလည်းကို့လိုပါပဲအကူနဲ့မခွဲပဲတူတူနေချင်ပါတယ်ဒါပေမဲ့ဘာဒါပေမဲ့လဲရမင်းရဲ့ရမင်းကိုကိုနားလဲပေးရပါအောင်များနေပြီပထမနေရာနေဒုတိယလူဖြစ်နေရင်းမင်းကိုမေတ္တာမပြတ်ချစ်ခဲ့တာကိုလေဆန္ဒနားလေပေးပါအောင်ယမင်းယမင်းနားလေပေးချင်ပါတယ်ကိုရဲ့ဘလို့မှမဖြစ်နိုင်သေးလို့တိခန့်လက်စနဲ့ဆက်ပြီးတိခန့်ပေးပါကိုရဲ့နော်ဘာဖြစ်ရပြန်ပြီလေယမင်းအမောင်တွေပေးဆက်လိုက်ရတဲ့ဥဘောကလည်းလောကထဲမှာရှိတော့မှမဟုတ်တာတပင်လဲလို့တပင်ထူတာပဲလူတွေကလည်းနားလေပေးကြမှာပါပဝင်းကျင်ကြောင့်မဟုတ်ဘူးကိုယမင်းပေးဆက်ခဲ့ရဘဝရဲ့အတွက်တန်အောင်ပြန်ယူခြင်းလို့ပါတန်နေမတန်ဘူးဆိုတာခံစားသူရဲ့စိတ်နဲ့ပဲဆိုင်တာပါယမင်းရဲ့ကိုပြောသလိုပြီးဆက်တယ်လို့မတွေးပဲကိုကြွေးဆက်တယ်လို့သဘောထားမယ်ဆိုရင်ခံစားချက်တွေပေါ်လာမှာပေါ့ခံစားချက်ပေါ်ဖို့ဆိုတာထဲလောကကြီးမှာပြည့်စုံချမ်းသာကပို့ပြီးရေးကြည့်တယ်ကိုယမင်းကတော့အဲ့ပရမညာကိုရအောင်ရှာမယ်နောက်မှကျန်တာကြီးဆက်ပြီးစဉ်းစားကြတာပေါ့ငါမရှိတော့မှာစုံတော့ထူးမောင်ဟာငါ့ကိုလာစုံစမ်းတယ်ဆိုတော့စဉ်းစားကြရပဲကွာထားနေပါဦးငါကလကရသွားတယ်လို့မင်းပြောလိုက်တော့သူ့မျက်နှာဘာထူးကြပါလဲဘာမှထူးထူးကြကြပြောင်းလဲမှုမရှိပါဘူးဗျာမမြင်နာကြလို့စကားဆက်မိလို့မေးတာဖြစ်မှာပေါ့တိတ်လေအတွင်းနဲ့မနေပါနဲ့ဒီအချိန်ကလေအရန်ကိုရှုပ်ထွေးနေတဲ့အချိန်ဗျာ
อะไรก็ได้หรอเปล่าจ้างจะไม่ขันไหนอู้อโจชิไม่กิสสะส่วนเค้าเนี่ยจ้างไว้มั้ยล่ะอุ้มมาเปล่าย้อมมาถั่วแต่อุบกาเนี่ยปริญญาอีหลูอ่ะดีปริญญาอีกิสสะล่ะส่วนเนาะนี่จุกเบยจ้าให้พี่วินเยเลยเปล่าเอ้ยเค้าเนี่ยล่ะจงท้านซ้ายเนี่ยจุกกูลาไปไม่แห่ซ้าแน่เนาะหมู่ซ้าไม่สกาก็เปล่านี่ล่ะป่ะอุตกะเนี่ยอุบกาเนี่ยปริญญาอีป่ายสั่นท้าได้อนุหนวดเดียวกูจุกก็ตีท้าได้เปล่าอืมตีจ้าได้ส่วนเนาะ ไอ้ปริญญาอีโถยงจิตไปบอกเราเลยนี่เบ้ดีได้เลยกว่าแม้นด้วยอันนี้น่ะเสียบ่อู้เอ้ดาบ่มาเข้าเว้ยเนี่ยอาช่องตะตะเว้ยส่วนเนาะเป็นงาดอกตาตีเลยเนาะตีบ่ได้เปียหวยจี้เนี่ยปะเสร็จโหลจุ๊บไม่จี้เสร็จแล้วบ่อู้ขะเหมียวโหลจีนนี่แหละปริญญาอีก็ยะเม้งสีมาสีเลยโหลจุ๊บอยู่ซะเลยเปียหึตีจาละหวยมาโหแม้อ่ะบะโหลฉะเล็ดจองบ่โหลตุ๊ชิมาสีเลยโหลอยู่ซะ มันยังไม่อ่ะจ้องพี่จ้องเสียพี่จุ๊บเองอยู่ลาเลยเปียพี่รอสกาซ้ําพี่ได้ปုံสันမျိုးเนี่ยปริญญาอีเนี่ยปอกซี้โหไม่ได้เปียอืมแต่ละวันเนี่ยเราตุ๊ชิมาชื่อเลยโหไม่อยู่ซะไหนมาอูกว่าโหจ้าผู้นาวาเนี่ยสัตว์สุดาเนี่ยขึ้นไหนนะเว้ยจุ๊บไอ้หลอดดิโลกะก็ไม่ยัดมาอูเปียปริญญาอีเนี่ยปอกซี้โหตีดอจ้องแล้วตัวได้ตู้เนี่ยญะลงแน่มาป่ายมีสุบิโลบะยีดิต้านตัวได้เปียอืมเมษกาก็งาหยุ่งแล้วแม่งวยมางาด้
ောင်ဆွေးတဲ့ငါဈေးပို့ပေးမယ်မင်းအနေနဲ့ဟာရှင်မင်းနဲ့ငါ့ကိုစုံတွဲဖို့လားဖန်တီးပေးဟုတ်ပြီလားကျုပ်ဖြစ်အောင်ကြိုးစားပေးပါမယ်ဦးသက်ကဟဲ့မယမင်းနဲ့တွေ့အောင်လည်းကျုပ်စီစဉ်ပေးမယ်ရောင်းတာမရောင်းတာတော့ကျုပ်တောင်းအောင်မဟုတ်ဘူးနော်အေးပါဗျာကြံတဲ့ကိစ္စကိုကျုပ်တောင်းဝင်တာထားသတ်ပါဗျာခင်ဗျားလောက်ရမှာကကျုပ်တို့ချင်းတာစုံဖို့အတွက်ခင်ဗျားစီစဉ်ပေးခင်ဗျားတို့လုံးဝမနစ်နာသေးရပါဘူးဗျာကြိုက်ပြီဖြစ်ပြီလို့သာသဘောထားလိုက်တယ်အကူရှော့ပေးမှန်းသိလို့ရမင်းနိုင်ယူနေတာမဟုတ်ပါဘူးကိုရဲ့မောင်လေးရဲ့ခက်ခဲကြောင်ပေးဆက်ခရရည်နဲ့တန်အောင်တခုခုပြန်လူချင်းနေမိလို့ပါရမင်းဆန္ဒရည်ပြည့်အကူရင်ခွင်ထဲမှာတတ်တလုံးနေသွားမှာပါကိုရဲ့ဘာတွေတွေးနေတာလဲမယမင်းကိစ္စရှိလို့လည်းရှင်ကျွန်တော်ဒီဥလာကကိစ္စရှိတယ်လို့ပြောလို့ရတယ်လို့အကြံပေးချင်တာလည်းပါပါတယ်မယမင်းဘာများကြံပေးချင်လို့လဲရှင်တခြားမဟုတ်ပါဘူးမယမင်းရယ်ဘလောက်တန်ဖိုးရှိတဲ့ပစ္စည်းပဲဖြစ်ဖြစ်အသုံးမချတတ်တဲ့လူလက်ထက်ရောက်သွားရင်တန်ဖိုးမဲ့သွားတတ်တဲ့ဆိုတာသိပါတယ်နော်မယမင်းကျွန်မသိပါတယ်ရှင်ဟိုတန်ဖိုးနေများဆိုတာအသုံးချရတဲ့သူမှမူတည်ပြောပြောင်းလဲတာပါအသုံးချရတဲ့သူကတော်လို့ရှိရင်ကြောက်ခဲအောင်ရွှေ့ဖြစ်သေးတာပဲနောက်တစ်ခုကတံပိုးရှိတဲ့ပစ္စည်းကိုပိုင်ဆိုင်ထားပါရဲ့နဲ့အကျိုးရှိအောင်အသုံးမချတတ်ရင်လေလူညံ့လို့တတ်မှတ်နိုင်တယ်ဆိုတာလက်ခံပါတယ်နော်လက်ခံပါတယ်ရှင်တံပိုးကြီးတဲ့ပစ္စည်းကိုကိုယ့်လက်ထဲမှာပိုင်ဆိုင်ထားပြီးမှအကျိုးရှိအောင်အသုံးမချတတ်ရင်ဘာလို့မှလဲရှင်အဲ့လိုသိပါရင်လေဘာလို့ဗရမ ्या ကြီးကိုတင်ထားတာလဲဗျာရှင်ကျမဗရမ ्या ကြီးကိုတင်ထားတယ်ဟန်ဆောင်မဏိမာနဲ့မယမင်းလက်ထဲမှာတင်ထားမဲ့အတူဗရမ ्या ကြီးကိုရောင်းပြလိုက်ပါကျုပ်ကစေစနာနဲ့ပြောတာ။ရောင်းချင်တာပေါ့ရှင်။ငွေဆိုတာလူတိုင်းရဲ့သဲချီကြိုက်ပါ။မှန်တာပေါ့ဗျာ။ငွေရှိမှအရာရာကိုဖန်တီးလို့ရမှာ။မယမိဗရမ ्या ကြီးကိုရောင်းမယ်ဆိုရင်ကာလပေါက်ဈေးတဲ့ပို့ရအောင်ကျွန်တော်စီစဉ်ပေးမယ်။ကာလပေါက်ဈေးဘယ်လောက်ရှိတယ်ဆိုတာကျွန်တော်ပြောပြတာမှတ်မိတယ်နော်။မှတ်မိပါတယ်ရှင်။မှတ်မိပါတယ်။ဟိုတကယ်ရောအဲ့ဒီဗရမ ्या ကြီးကိုပေါက်ဈေးနဲ့ပို့ပေးမယ်လို့ရှိနေလို့လား။ရှိတာပေါ့ဗျာ။ကျုပ်ဝက်လက်ကအဲ့ဗရမ ्या ကြီးကိုမြင်တာနဲ့ချက်ချင်းငွေချင်းပါနော်ဟုတ်ပါတယ်မယေမင်းရော့ဗရမ ्या ရော့နဂါဆိုတဲ့စကားတွေဖြစ်စီရပါခင်ဗျားဗရမ ्या ကြီးလားကျုပ်ကိုဗျာရှင်တို့လူနေတဲ့ဗရမ ्या ကျမမှမရှိဘူးရှင်အခုလို့ခေါင်းမနေမယ်ဆိုရင်တော့ကျုပ်ဆိုးမဆိုးနဲ့တော့ဟဲ့ဆက်အတွေးလို့မေးဦးတော့ချောင်းဟိုလမ်းတော့ကာဗီလေးတောက်လိုက်ပါဦးအလောက်လည်းငါးစိတ်တွေလမ်းလာမှာပို့ပါကွာဥပိုးကအခုကပတ်သက်ပြီးတော့ငါးစိတ်တွေတော်တော်ရှုပ်ထွေးနေတယ်ကွာဆရာတို့ဒီပိုင်းနဲ့သူတွေကတော့ဒီလောက်တော့ဦးတော်ချောင်းကြီးရယ်ဆိုတော့အမှုကတော်တော်ရှုပ်ပြီးမှာနော်ဘာလို့ဒီလဲဆရာ
ထူးတော်ထူးတာတတ်ထားမှာကွာငါတွေးတာမမဟုတ်ဆိုရင်တော့ဒီရပိုင်းအတွက်မှာငြိမ်နေတဲ့တရားခံလှုပ်ရှားလာလိမ့်မယ်ကွာဒီကိစ္စလည်းမင်းကပြောဘူးသားပဲဗာများပါလေဆရာဟိုအခုတော့ကျွန်တော်ခေါင်းနေတာတိတ်မကောင်းဖြစ်နေရဆရာရဲ့ဟိုအခုပြောတော်ကြမီးဖြစ်နေရအဲ့ဒါခေါင်းထဲကိုဆိုင်မှာဘူးကွာငါပြောတဲ့စကားကိုမင်းအလေးမထားတာပါတပည့်ကောင်းဆိုတာဆရာပြောတဲ့စကားကိုတခါဆိုဆိုတော့တသက်လုံးမှတ်ထားရတယ်ကွာ။ဟိုဆရာကိုလေးစားလို့မဟုတ်ပါဘူးဆရာရဲ့။ဟိုဆရာကိုလေးစားလို့လို့ဆရာအိပ်ပြီးမှကျွန်တော်အိပ်တယ်။ဟိုဆရာတဲ့ဦးအောင်ထားပြီးဝေယဝုဆရာကျွန်တော်လုပ်တယ်။ဟိုဆရာကိုဂရုစိုက်ပါတယ်ဆရာရဲ့။ဟိုကျွန်တော်တပည့်ဝတ္တရာကြီးကြည်ပါတယ်ဆရာရဲ့။မင်းကတပည့်ဝတ္တရာကြီးပါတယ်ကွာ။ကိုကိုတိုင်းတာဝန်ယူပြီးမလုပ်ဆောင်အောင်သေးလို့မင်းပေါ့ဆနေရဲဆိုတော့လည်းငါသိပါတယ်။ဒါကြောင့်လည်းမင်းကိုပြုပြနိုင်အောင်လို့ငါပြောတာပေါ့ကွာ။ကဲပါ။ဟိုမင်းကဥပ္ပောကအိမ်နဲ့ပတ်သက်ပြီးပြောခဲ့တာတွေမင်းမှတ်မိတယ်လို့ပြန်စဉ်းစားကြည့်တယ်။ဟုတ်ပါဆရာဆရာပြောခဲ့ပါတယ်ဟာမမေ့ပြီဆရာဟိုဒီရပန်းတွင်းမှာဥဘောကရဲ့အိမ်မှာတခခုထပ်ဖြစ်လိမ့်မယ်ဆရာပြောခဲ့ရမလားဟုတ်တယ်မလားဆရာဟိုကျွန်တော်အခုမှပဲတတိယတော့တယ်ဆရာရဲ့ထူမောင်မင်းနေဘာဖြစ်လာလဲဟာအရေးကြီးဆုံးပြန်လာငါအရေးကြီးတဲ့တင်လွန်စာတခုတွေ့ထားလို့ဟောနှစ်အတွက်အရေးကြီးတဲ့တင်လွန်စာဆိုအမှုအထမ်းငါအတွက်လည်းအရေးကြီးတာပေါ့ဘာတင်လွန်စာလဲအဲ့တော့ငါလည်းတရားရှင်းမပြရဘူးနင်လိုက်ကြည့်ပြော်လေတစ်ချက်တော့ကဲခတ်ပေးပါလားရရေဘယ်လိုလဲအမဘယ်တော့လဲငါမြင်ခဲ့တာငါတို့အိမ်ဟာနင်ခုချက်ချင်းလိုက်ခတ်မှာဖြစ်မှာနော်မဟုတ်ရင်အချိန်ကြီးကတမျိုးပြောင်းသွားနိုင်တယ်ကဲအဲ့ဆိုတော့ပတ်မလေအဆွေဒီအိမ်မှာရှိရသူကိုခေါ်ပြသူတို့ရေမေးလိုက်ရအောင်ဟုတ်တယ်မင်းနေဟိုအမောင်လည်းချုပ်တဲ့မှာဆိုတော့အိမ်မှာမယမင်းတယောက်ပဲရှိပါသူ့ကိုခေါ်လိုက်ပါလားမယမင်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 းမယမသူချေရလိုက်ရထောက်သွားတာဟာငါထင်ပြောမယ်ဆိုရင်တော့မင်းရင်ထွက်ပြေးသွားမှဖြစ်နိုင်မှာဟိုနေလည်းပဲမတိကြဘဲနဲ့အထင်းနဲ့တော့မပြောပါနဲ့လားအရေးကနေကသူ့ဘက်ကပါနေပြန်ပြီအခုသူ့အိမ်မှာမရှိဘူးလေထွက်ပြေးသွားတာမဟုတ်လို့ဘာလဲနေဒီဖြစ်ဖြစ်ကိုကြည့်လိုက်တာငါရဲ့အတွေ့အကြုံရပြောရမယ်ဆိုလို့ရှိရင်တော့ရုံရင်းဆန်ကဖြစ်တဲ့သဘောပဲဟာကျွန်တော်လည်းအဲ့လိုပဲထင်နေစရာလူတွေစုကမင်းရင်မင်းကိုဖမ်းခေါ်သွားတာလားမသိဘူးဖြစ်နိုင်တာပါရှင့်ကိုဟာတယ်မမာဘူးဆိုလို့ရှိရင်တော့မယင်မေတို့ခွာရောက်ရတော့ပါဘာ။ကောင်းတယ်ထူမောင်ရေကောင်းတယ်။အရေးကြီးတဲ့တန်းလွန်စာကိုဖြတ်စည်းခံရတယ်ငါအတွက်တော့နင်ကစိတ်မပူပဲနဲ့။ဘယ်ကိုထွက်သွားမလဲမသိတဲ့မယင်မေကိုတော့နင်စိုးရင်နေဟဲ့လား။ငါမြင်ရတဲ့အခြေအနေကြောင့်ပြောတာပါဟာ။အခုမယင်မေပျောက်နေတယ်ဆိုတော့သူ့အတွက်လည်းငါစိုးရင်တာပေါ့ဟာ။နင်ကအလို့အထလားငါတော့တရားခံကိုဖော်ထုတ်ပေးဖို့ပြောထားရတယ်ငါပဲ။ငါရှန်သူကိုစိုးရင်ပေးဖို့ကာဝယ်ပေးဖို့အမှုအထလားမဟုတ်ဘူး။နင်ကိုခဏခဏပြောရတာမောတယ်ဟာ။ငါအမှုအထားတဲ့ကိစ္စပြီးပြီလို့သာမှတ်လိုက်တော့နင်လည်းပြန်တော့ဟုတ်မင်းနေပါဘာကြီးစားကြည့်လို့လဲလားဟုတ်ကိုယ်အမောင်တို့အမခံမေးခြင်းမို့ပါဟောရပါလားသူ့မကကိုထီးလဲအောင်မှုဆိုပေမဲ့ကြာကြာချုပ်လာလို့မရပါဘူး။ကျေးဇူးတင်ပါတယ်။ဟိုကျမကိုယ်အမောင်နဲ့ခဏတော့စကားပြောခွင့်ရမလား။ရပါပြီဗျာရပါပြီ။ကဲသူတို့စကားပြောပြီးပြလိုက်ပါ။ပြင်ပင်ကလေးလိုက်ခဲ့။ငါကျင်းနေလို့နင့်ကိုကြည်အေးပေးတယ်မထင်နဲ့နော်။ငါနင့်ကိုမေးစရာရှိလို့လာခဲ့တယ်။ဒီလိုပဲဖြစ်မယ်ဆိုတော့ငါထင်မိသားပါ။နေကငါချိုးထဲမှာရှိနေတာကိုကျင်းနေနေတာမလားအဲ့မှာနေလို့ရှိနေတာလို့လို့ရပါလေ
你我可奈么哩呢？我没让他们批。没什么，俺让你表你嘞。都是人家，你对了嘛？我骂你八路堂，我骂俺家雷平嘛，多得他们呢。真的哪位哈？我们对了拉梅嘛，我拉木板哩。你弄那家，这件他拉是人嘛？我们来呢，你慢慢批。俺都忙了忙那样嘛，把钱是慢慢收。你那木料搬起就赚你。我妈这苦苦拼，你话怎么弄？真的别没黑，老老实实你也瞧看那嘛弄。你我该开呀了，你妈讲的哦，你得给么地来包没？我妈无那事，你得要为事业弄命的。你我妈这苦苦留他比，我看啥样你拿表那么了？你妈怕讲是？都干嘛呗？我哎妈，你妈我们走路你有拉没了？我年毛爬楼下来，年底了。我陪爷牺牲了，妈呀，东北搬迁了，这样年嘛，这么老黑。妹妹，妹妹，你给我别那个，我妈都给我别那个，这么老妹妹。七哥，七哥，伢子呀，谁呀？白上你伢子呀？我黑呀么？这都是呀，我看他上了去。啊，没呀，六哥哥这都年代搞没过。哦，谁呀？来过来，我亲舅你呀。黑呀。没有啊，越表你啊，你妈，一路我包，两多家门，别多买些。哦，一路哇，哪张嘛？哦，我给他，给他，给他。阿妈的呀，我，你们我看来也好，俺老王后边没得不一样的，人家有，还蛮好的。心都没有了，怎么来么正了？爱理不来面有，怎么面来么面无，地来么地无，怎么什么来楼啊么心？哼，的确你要点了嘛，你俺娘家的问了。彪子，他妈啥的彪子？彪子什么也没有，你屁股底下了，俺谁没见他路啊？地段嘞，怎么干么心？俺不嘛来一片片的那工人吗？先表了，不然明有包贼的不会白买手。我看了六样买一位。你最近没听没？啊？哎，啊啥了？俺那位谁讲不有外么了？咱们人家好了，你都老了，俺谁讲话了？好的，兄弟，俺起码不然明包贼拿送咱来手里呀。你起码不然明一起来手了，俺都提不着。俺都搞嘛你家的呀？表表来啥嘛？哎，不然明要这么嘛的干么事有些？变没了，哎妈，每年那什么就嘛对了，到过年也每年叫，哎不然伢也不老干来着，就嘛对劲喽，谢谢嘛那送人呐。哼，你钱都出太贵了，俺老是表弄俺跑步，不然伢也的，俺都一样积极的，哎喽，不然伢有你不好管他，你不好管他嘞。这妈妈这个不是一个表妹嘞，哎不然伢也不放心来着，这嘛别对吧？你那得了没咯？我那面试了呀，对比了乌达嘎。我表弟有没呢？我打那看没咯，搞嘛呢？俺大家我难考了呀。好点没？不然你啊，表你咋的？表你咋着？你那想嘛对呀？爸，都阿罗表来了。什么？你让俺过着闹什么？你再骂一骂！先生，哈哈，那我们就是来这个，这老师还说明天晚上来就来，啥都叫对了。你把我给摸着耶！啊，前年的么小腿干嘛？五包高十多的，路得地也开了，那些都跑出网来了。啊，古土么？五包高在那里看，哪地路？对了，路得地开，地铁嘛呗。地铁看地铁嘛是你的，好了什么？不对嘞，
ไอ้สู่เนี่ยๆๆพังไหลดิตาวินจีจินโลสิทธิ์ต่อมาก็มาเนี่ยอลุเนี่ยลุมูยิโอคว่จ่าได้เลยสว่างาตีบาเลยตะยะคันอ่ะบดุหมุโลเลยอะกูตีอ่ะมาบาแกกุมโมเซลุเสร็จตะยะคัน เมเน่โอเล็ตขึ้นมาแล้วทุมอ่ะเนี่ยยูเนี่ยบีล่ะงาบ่เปลี่ยนนักเสียล่ะงาลูตะกะมาบ่ห่อพูเนาะบ่ตีใจงาบ่มาบ่ลุตะพูโซรางาบ้องตะเงินจินผิดเนี่ยบ่ตีบาล่ะเนเน่ตาวดีหลุไม้ตะไหนเนี่ยบ่ลุปัดแต่เลยนี่บ่ได้เปล่าเลยงาหลุไม้เนี่ยบ่ลุปัดแต่มาเลย นี่เดี๋ยวเราตัดหน่อยงาตีหลอมไม่ตีนี่งาเอาอย่าบ่จู้ซ้าเนี่ยล่ะเนี่ยยาเสียล่ะฮะงาผิวตัดแต่ตะยะคันเอาขั้นหมดด้วยนี่งาอลุอัดหาเนาะเนี่ยผู้ตะยะคันไม่ช่าเว้ยเนี่ยบ่าลุอลุอยู่เปลี่ยนมาช่าเนี่ยแหละงางาตาเว้ยงาจีได้ตัวอลุอยู่เปลี่ยนมาช่าเราพอลุเต็ดตะยะคันอสิทธิ์ก็พอทุกตัวงาให้ตาเว้ยตาเว้ยสรุปสึกเอามาเปลาะซะมาเนี่ยฮะตะแกซุอีเนี่ยอลุส่งอ่ะนี่ไม่ใส่มะโลเนลุยาล่ะ
တွက်တာဝန်ဆိုတာအမြဲရှိတယ်ဒီအမှုနေငါ့ကိုမအပ်ဘူးဆိုရင်လည်းဥဘောကောက်တက်တဲ့တေခါငါမြန်ရောက်ဖို့ထောက်ရမှာပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ငါတို့တိုင်းပြည်မှာကိုယ့်လူမျိုးအချင်းချင်းနှိမ်ပန်းတက်ဖြတ်တာကိုငါမမြင်ချင်လို့ပဲနိုင်ငံအတွက်တာဝန်ကြီးတဲ့ပုံကိုကြီးပေါ့ဒီမှာထူးမှာနေငါ့ကိုလူတက်တည့်ရခံလို့ဆွတ်ဆွဲတာမှားမနေဘူးလားငါအလုပ်ကငါအမှန်နဲ့နိုင်ရပြန်နေအောင်စူးစမ်းနေတဲ့ကွာနေနဲ့လူမိုက်တက်နိုင်ကြချစ်သူငါဘလို့သိလဲဆိုတော့နေမယမင်းကိုလင်းငယ်နေပါတယ်ဆိုပြီးပြဿနာရှာပါရိုက်တဲ့အချိန်မတိုင်ခင်ကနေငါအနာမှာမရှိရင်ငါမနေတတ်တော့ဘူးပါဟိုနေငါနဲ့တခါလေးပြန်လိုက်ခဲ့တော့ဟာငါလုံးဝမဲ့ကိစ္စတွေကပြီးမှမပြီးသေးတာဟာမင်းနေနေနာမှာငါရှိနေတာပဲနေဘာကိုကြောက်နေတာလဲငါရဲ့အရေးကအနေကင်းပါတယ်ဟာနေရဲ့အပေါ်မှာဘလို့အနေမျိုးပဲကြိုက်ရောလားကြိုက်ရောလားငါအားလုံးရင်ဆိုင်ရဲပါတယ်ဟာငါယုံပါတယ်တက်နိုင်ရင်ငါဘွားနဲ့ရင်းပြီးရားခဲ့တဲ့ခံစားခွင့်တွေအားလုံးငါပိုင်ဆိုင်ကြီးလို့ပါနားဆန်အောင်နားလေပြပါနော်အဲ့ဒါဆိုရင်လည်းငါနေနာမှာပဲနေလိုက်တော့မယ်ဟာအဲ့လိုလည်းမဖြစ်သေးဘူးလေဟာဘာဖြစ်လို့လဲနေငါလက်ကိုတွဲပြီးလောကကြီးထဲမှာရင်မဆိုင်ရဲလို့လားအချိန်မှမတန်သေးတာအချိန်တန်ရင်နေလက်ကိုဆွဲပြီးကဘာအပြင်မှာကိုတော့ငါထွက်ရဲပါတယ်ဟာအခုတော့ငါပြောသလိုနေပေးပါနော်မင်းကြီးရေငါမရှိရဲ့နေရမှာနေဘလို့မှစိတ်မချဘူးဟာမင်းကြီးဆိုတာငါမှလည်းအဆွဲရှိပါတယ်ဟာငါ့ကိုရှင်ပေးစမ်းပါနော်ငါနေုံချစ်လို့ပါမင်းကြီးရေတန်နိုင်ရေဟောနေကအဲ့ဒီကငါ့ကိုမြင်သွားတာဟုတ်နေစမ်းမအောင်ထူးမအောင်လူမိုင်းနဲ့ငါချစ်သူဖြစ်တာနဲ့ငါ့ကိုလူတက်တရခံလို့ဆွဆွဲတာငါလက်မခံနိုင်ဘူးနော်ငါအဲ့ဒီစားမြင်ရလေစိတ်ရလေသွားရင်ညင်းလို့ရမှာမဟုတ်ပါဘူးမင်းနေငါမှာတက်တဲ့အချက်လက်တွေအများကြီးစုဆောင်ထားတယ်ငါထင်တာမမှားဘူးဆိုရင်ဥဘောကရဲ့နန်းစင်ပတဲ့အများကြီးဟာနေလက်ထက်မှာနေဆွဆွဲပြန်ပြီလားထူမပြန်မြိုင်းငါစီမှာရှိတယ်လို့ဘာလို့နေထင်ရတာလဲနေဆွဆွဲခြင်းလိုက်ဆွဆွဲလို့မရဘူးငါအထင်းနဲ့မဆွဆွဲတတ်ဘူးမင်းနဲ့ငါသေချာစုံစမ်းပြီးမှပြောတာအရင်ကဟုတ်ချင်ဟုတ်မှာပေါ့နင်ငါ့ကိုတော့ဆွဆွဲနေတာဗရမကြီးကိစ္စနင်းထင်တာလွဲနေပြီနော်လွဲတယ်ပဲထားလိုက်ပါတော့ခါနင်ကတခုတော့မင်းပဲဥပဘကနဲ့အတူတူနေတယ်မယမင်းတော့မသိတယ်မိကန်တစ်တာတော့နင်ငါရှေ့မှာအလွဲတခုရှာပြခဲ့တယ်နော်အဲ့ဒါတော့ဟုတ်တယ်ကိုထူးမအဲ့ဒီမှာလည်းအခွင့်မသာလို့ကျမရှေ့မပြောခဲ့ရအောင်အဲ့ဒီတော့နဲ့ပတ်သက်ပြီးအကိုကြီးကကျမကိုတော့မပြောခဲ့ဘူးမဆိုင်မဲနဲ့ဝင်ပြောပြန်ပြီမိလာကလင်မပင့်နဲ့နော်အဲ့ဒီကအားလုံးတူတူမိခင်တက်တာတော့ရှာခဲ့တာလေမင်းနဲ့ချို့သိနေတာမဟုတ်ဘူးအဲ့ဒါခင်ဗျားသိနေတာမင်းနဲ့ကြောက်မှုစစ်ခဲ့တဲ့အတွေ့အကြုံကပြောရယ်ခင်ဗျားသိနေတာခင်ဗျားမျက်လုံးထဲမှာအထင်ရှားပေါ်တယ်သိကြလို့လဲကွန်မိုးစဲကြောက်ကိုတရခံလို့ဆွဆွဲပြီးရိုက်နှက်ခဲ့တာတော့မမေ့သေးပါဘူးကဲပါဗျာကျွန်တော်တော့တော့ထင်ကုန်ပြီပါလေ။ကျုပ်တရားခံမေးပြစီ။မင်းနဲ့
你阿妈哪会看高门咯？把我看看那边没来哈？我都在用五宝钢来准备，我没啥给了吧？没看得到到学院里呀？没啥都没撇得我顶你了，算的了。给他来吧的话，他比买那五宝钢得得出来了，我看得过了。阿妈得得看侬学院里，侬还表他比了？可巴拉穷忙耶！我也接触新撇的，没啥陪我得死呀啦嘿！阿姑姐嘛，你我看来没说，阿撇点药，阿姑你别留下来，我看来吧喏。把你拉表里啊你，阿陪我得了，你念路了？阿妈咪咪咪，阿妈看侬那得得死的，五宝干么得个，钱买了嘛？你那得奶奶五宝干奶奶问多少来说啊？奶奶都死的，哎路啊路啊路线得得出手背里面。爸，爸路，我路你来得都死的。你还不读嘞？读啊！我婆家也硬逼啊，工地是六级六岗的呀喂。哎你啊，奶奶在奶奶问多少人说了，都免给的嘞。都一步可以出些事了，地长呢，我们也没搞那表表了。都啊，我也一年都没睡的呀喂。你们家到底看了你的什么了？我们热闹吧，我婆家我得去。把路阿达开来说了，阿里路啊，格里么地位呢？都也拉着老三啊，乌沙贝路阿达开啊。那乌波哥哪几个来讲啊？可以，那你那谈生意怎样？生意嘞，啥来着哇？可以啊嘞，生意你只看到，生意只看到蛮好的。生意你记着没有？生意嘞，生意咱不一样嘛，心里面也说，哎呀，俺们别走。给掉哪个？给掉了，我妹妹。哦，郭妹妹，哪里边？好，郭妹妹，我帮你忙点。下回注意啊，就是我们周弟吧。好的呀，这样来讲，就怕你变掉。故意没有啊，简单点的，我们一点不落难的。给，阿哥你过来点。今朝咱们爷来，你家就叫来了，过一时又来个了。哎呀，今朝咱们里也是一对，老来当阿哥。过年别忙呀，就多你过路你该家了呗。那咱们里别人那里叫你过来，那没不落好。咱们呀，谁来拍的老铁了？你有吧嘞？咱们那边没人嘛些。那没人也啥子路，有个人也瞧你呗。给，没咱们有关系嘛？谁家来家他的？我阿龙当的。这都是嘛人搞？明天啊，天蛮热的呀，妈妈你。别表明别注意。哦，明天啊哩，天蛮热的，把热了妈来。我明天啊，热得不得了，我也不会有事的，我也不热。可以，但你过生日过冷来了。不是表明，明天生日他不能怕，那就明天我都杀出。过冷冷来干。对吧？明天那个冬那个，过冷我就臭多。阿娜在哪里啊？帮我阿娜上去。阿娜嘛，留住人心嘛，我是我的。吴宝哥，吴宝哥，看哪了？吴宝哥，看哪了？阿妹嘛，帮我，再等到他醒来。别把骗他了，我们爱的要命。没没找哪来啦嘞？哪里？拍胸哪来了？拍胸哪？长得好吧？现在怎么变成了新娘子？哪变成了新？新就新嘛，简单点啦。我没买呢，这羊肉没吃饱了。没我买的多呢嘞，我老老的啦，没我尾巴咋不露？不好到尾巴难跑不？怎么明天再叫你啦？怎么难怪买了新手钱呢？怎么新买的不新？不好到你老的嘞？怎么新我包难咯？怎么我挂呗？哎，没我包的，我不玩大嘞，我讲阿姨我说。没路子了，你说，家长那么些。哦，现在没路子了，让人，让人，啊？俺妈在工地里边，不用要工地，家里那边俺妈在不起了。明天我看哪样不要去。明天呢，我老的，我老的，别买那边去呗。那别买嘛，物业，看一下需要打开嘛。就是这么的，明天。行。
ไปเลยมินนี่ด้วยอเทซะเลยป่ะมินนี่ไม่อยู่บ้านสินะอุเปยลาซาเนี่ยมินนี่ลงๆนี่ป่ะเบ้าป่ะมินนี่มินนี่อะเผออูอ่ะมินนี่ด้วยอัศษาอย่าตองอยู่มั้ยลูกกระเป๋ไปตาดิอุเปยเราไม่ทําหรอกมินนี่แล้วไม่ทําอย่างสินะเนาะมินนี่มาไว้เสียอย่างอายชื่อบาเลยอุเปยบาเลยมินนี่อ่ะบ้าโหเวล่ะมั้ยสุดาอุเปยเนี่ยเล็ดส่งนี่เนี่ยมินนี่โหล่าสิจริงหรอป่ะโอเคป่ะอ๋อถ้าเนี่ย มันก็มินนี่ป่วยอยู่ล่ะเหรออู้เหยมิ่งมาโดดๆเลยถั่วไปอะทุกกูเนี่ยถั่วตัวละด้ล่ะดิบาลุล่ะไม่ติดหรอไอ้มิ่งมาคงได้แท้ไม่ได้มินนี่ไอ้มิ่งมาเพ้ยย้ายผู้เนี่ยหุบตาปฏิญาณชาผู้เราไปตุตีล่ะอูนี่ก็တော့มาตุโลจินน่ะไม่รู้สู้อู้เจ๋งมองน่ะมินนี่จ้ะอ๋อมินนี่อ่ะกูอ่ะยังเนี่ยกูสู้တော့บ้ามาตริมทาไม่ได้ผู้อู้เหยมินนี่ตะเกยเปล่าล่ะบาเลยมินนี่อ่ะจ้าต้องจ้าหมวยเนี่ยสู้แล้วสกา
ုကိုလည်းဘာမှဝိုင်းကူမလုပ်ဘူးဦးတယောက်တည်းပြန်မှန်းလုပ်နေရတာအမင်းရဲ့အဲ့ကိစ္စတွေကိုမင်းနဲ့မသိလို့ပါဦးရဲ့ဘာပဲဖြစ်ဖြစ်ခိုင်းချက်ရှိတဲ့အားလုံးကိုမင်းနဲ့ကိုသာခိုင်းပါမင်းနဲ့အားလုံးလုပ်ပေးပါမယ်ဒါပေမဲ့လေမင်းနဲ့ကလူခဲတော့မခတ်တတ်ဘူးဦးရဲ့လူခဲမခတ်တတ်တော့ဂုံယူမနေနဲ့မင်းနဲ့ဦးနဲ့အလုပ်တွဲလုပ်မယ်ဆိုရင်လုပ်ငန်းရှင်တွေအများကြီးနဲ့ဆက်စားမှာနောက်ဆိုရင်လူခဲခတ်တတ်အောင်စူးစမ်းထားအောင်တော့ဟုတ်ကဲ့ပါဦးမင်းနဲ့စူးစမ်းပါမယ်ဦးရဲ့စီးပွားရေးအတွက်အကူအညီပေးမဲ့သူမရှိလို့ဦးဘာမှစိတ်မညစ်ပါနဲ့မင်းနဲ့တက်နိုင်သလားအစွမ်းကိုကူညီပါမယ်အူတွေအားပေါ်ရမယ်လူတော်ရရယ်စိတ်ချပါဦးရယ်မင်းနဲ့ကြာဦးစိတ်မညစ်စေရပါမင်းနဲ့ခွင့်ပြုပါအောင်နော်ဟုတ်မင်းနဲ့ဦးပြည့်ရဲ့လက်ဆောင်လေးယူအောင်လေဟုတ်ကဲ့ပါဘွာသွားရဘောကဆိုတော့မစစ်လို့ပြစ်သွားတဲ့မိမတွေဘယ်တော့မှဒူးမထောက်ဘူးကွာအဲ့ချစ်တဲ့တဲ့အတင်းလို့အရင်ဆေးပလိုက်ဟုတ်ရဲ့နေခဲ့မှချီဘာလို့တောက်လာလဲကိုတက်ရွယ်နဲ့တတိထားမှာပေါ့ဟုတ်ဘယ်သူငပိစားခိုင်းနေရလဲငါမိမတွေပြစ်သွားတယ်ငပိစားရလားမဟုတ်ပါဘူးမင်းနဲ့တတိထားကိုပြောတာပါအော်အဲ့လိုလားမင်းနဲ့ဥစင်းရိုရဲ့တော့ဥရဲ့စေတနာတွေကိုနားမလဲကြဘူးဥရဲ့မေတ္တာတွေကိုလည်းနားမလဲကြဘူးမင်းတို့ဥရဲ့မေတ္တာကိုနားလဲတာနားလဲပါလေဥရဲ့စေတနာတွေကိုသိပါလားသိပါတယ်မင်းနဲ့သိပါတယ်မင်းနဲ့ဥကိုအဲ့ရလိုက်ပို့လို့ရောဒီချေပါဥရဲ့စိတ်ရတယ်မင်းနဲ့မင်းနဲ့ဥတော့နေပေးပါနော်အမင်းရဲ့ရဲချစ်တဲ့လုံးလို့မိမရာဥကိုအနိုင်ယူရင်ရမောင်မင်းနဲ့တော့မင်းနဲ့တိလာတိပါရဲ့တိပါရဲ့ဥကဥချစ်တယ်လို့ဥကိုပြန်ချစ်တဲ့မိမလုံးမဥကတောင်းဖို့ထားချက်မောင်မင်းနဲ့တိလာတိပါရဲ့တိပါရဲ့တိပါရဲ့ဥတတိနာဝိရဲ့ဥကိုရောက်နေပြီလားခြေဆုတင်တယ်ဂျေဇုရပါတယ်ဦးရဲ့ဂျေဇုတွေကမင်းနေပေါ်မှာအများကြီးရှိရပဲဦးရဲ့ဂျေဇုတွေကမင်းနဲ့တည်တယ်အဲ့ကြောင့်မင်းတို့ဦးကအရန်သဘောကျတယ်ဦးမင်းနဲ့ဘာလို့မအောင်လဲမင်းနဲ့အားလုံးလုံးပါလို့မင်းနဲ့ကြောက်လို့ပါအားလုံးပဲပါနော်မင်းနဲ့ချစ်လို့ပါမင်းနဲ့ဦးဟုတ်ပါတယ်ဦးရဲ့ဦးမင်းရဲ့ဘဝတစ်ခုလုံးနဲ့ပေး
ที่บ้านเมนี่อู้ยดาวมีนี่อยู่ด้วยกันจังหวะเมียเราไม่เสียหรอกอู้ว่าบลูดาวอยู่มาบ้าเลยเมนี่อู้ยเลี้ยงไม่เอาไม่เอาที่ดาวอยู่มึงรู้ล่ะอ่ะเพ่เมนี่อู้สิโอไล่กูล่ะอู้ยไม่ยังไงเราคงไม่เข้ากูอู้ยที่บ้านเมนี่อู้ก็ต้องพยายามสนทนาทำอะไรขนาดนี้สัก จะได้อะไรมาเจอเนี่ยดาริอาลงมาเมนี่ตัวพิเศษยังไม่อุกฤษไปว่าเลยจิมัดดาริมันแบบบูชิอุติว่าเมนี่ทำไมมาเกิดมาด้วยพิจารณาพิจารณาบุจิมัดยังเมนี่ที่เป็นเรื่องใหญ่การได้ดันจีเป็นเราชิมาลุทินเมนี่เป็นลมตีมาเลยคุณรู้แล้วใช่ไหมลูกชายมาเมนี่ปัว ลูกชายได้มาเมนี่ปัวลูกสาวมีญาติยามเลยสำหรับเมนี่ด้วยเนี่ยเที่ยวรอบเมนี่เมนี่จะบอกลูกเสียบีดองเมนี่อุ้ยอุ้ยซาอุ้ยกันแต่ไม่เชื่อไม่ซาเลยใช่ที่รู้ว่าเมนี่จะใช่มาเมนี่เชื่อได้ถึงเนี่ยด้วยลูกเชื่อลูกหลานเส้นซาลูยาวมาไอเช่นใจเมนี่ยัดเดียร์ไทยดาริวอุ้ยคุยไปมาว่า อาเมียไม่มาหรอกตาพ่อไปอุปยอดอาเมนี่น่าเลยไหมเนาะอุ้งกระดิ่งอาเมนเนาะอุ้ยชมว่าเมนี่อุปยอดเสียงอาเมนี่ไปเสียงเสียงที่เป็นอาเมียเลยเดี๋ยวมาอุ้งสังหารีเดี๋ยวนี้เมนี่ใช่อุ้ยเป็นอาเมียสักครั้งที่เราเจอเลยเขาเดี๋ยวเมนี่อุ้งเชียนสาวีเมนี่ตัดที่ที่มีเล็บเช็ดตัวนี้ อุ้ยอามาด้วยจีน่าเดี๋ยวมาละเมนี่เมนี่เอพีด้วยเลยอุ้ยเลสเซียก็ว่าพี่เมย์สิบกูทาร์เลยก่อนมาละเมนี่เข้ามาเลยอุ้ยเข้ามา